ိုင်းနိုင်ငံရဲ့မကြသေးမီကရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့ပြည်ပြင်ပြောင်းလဲရေးပါတီ MFP ဟာဝန်ကြီးချုပ်ရာဒူအတွက်၎င်းတို့ခေါင်းဆောင်ကိုစစ်တပ်နဲ့တော်ဝင်ဝါဒီများကပိတ်ဆို့ထားပြီးနောက်မိဘပါတီကိုယ်စားလှယ်လောင်းတို့ကိုဝန်ကြီးချုပ်ဖြစ်လာဖို့ထောက်ခံသွားမယ်လို့ဇူလိုင်လ22ရက်တောက်ကြနေ့ကပြောကြားလိုက်ပါတယ်။ဆယ်စုနှစ်တခုကြာစစ်တပ်ကြောတော်နောက်ခံပြုအုပ်ချုပ်ရေးအပေါ်စိတ်ကုံနေတဲ့လူငယ်တွေနဲ့မျိုးပြမဲဆန္ဒရှင်တွေရဲ့ပုံအောထောက်ခံမှုနဲ့အောင်ပွဲရခဲ့တဲ့ MFP ပါတီက၎င်းရဲ့ဦးစားပေးလုပ်ငန်းဟာဝန်ကြီးချုပ်ရာဒူရရှိဖို့မဟုတ်ဘဲအရက်သားအစိုးရပြန်လည်တည်ထောင်ဖို့ဖြစ်ကြောင်းပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့သတင်းဘက်က MFP ပါတီခေါင်းဆောင်ပီတာလင်ဂျရိုနဲ့ကိုပါလီမန်မဲခွဲမှုအတွင်ဖြုတ်ချခံရပြီးတဲ့နောက်မေလရွေးကောက်ပွဲအတွင်ဒုတိယနေရာကအနိုင်ရရှိခဲ့တဲ့သူ့ရဲ့ညွန်ပေါင်းမိတ်ဖက်ဖြူထိုင်းပါတီမှအမည်စရင်တင်သွင်းခံရသူကိုထောက်ခံသွားမှာဖြစ်ကြောင်းပါတီကပြောကြားခဲ့ပါတယ်။အရေးအကြီးဆုံးကပီတာဝန်ကြီးချုပ်ဖြစ်လာဖို့မဟုတ်ဘဲထိုင်းနိုင်ငံကိုဒီမိုကရေစီနိုင်ငံဖြစ်လာဖို့ဖြစ်တယ်လို့ MFP အတွင်းရေးမှူးချိုင်တာဝက်တူလာလွန်ကပြောကြားလိုက်ပါတယ်။လာမယ့်လွှတ်တော်အစည်းအဝေးမှာ MFP ကဖြူထိုင်းပါတီရဲ့ကိုယ်စားလှယ်လောင်းကို MFP ရဲ့ကိုယ်စားလှယ်လောင်းလိုပဲမဲပေးသွားမှာဖြစ်တယ်လို့သူကစက်ပြောပါတယ်။